Hello, အားလုံးပဲမင်္ဂလာပါ PPNC YouTube channel ကနေပြီးတော့ပြန်လဲကျေးဇူးပါတယ်ချက်နာမည်တရှိပါဒီဗီဒီယိုလေးမှာချီတို့က Jolly Phonics ရဲ့ group 2 group 2ထဲမှာပါဝင်တဲ့စလုံးလေးတွေရဲ့ Phonics အတန်လေးတွေကိုချီတို့ကလေ့လာသွားမှာဖြစ်တယ် group 2လေးကတခြား group တွေထက်နည်းနည်းလေးနည်းနည်းလေးထူးခြားတယ်ဘာလို့ဆိုတော့သူ့မှာအတန်ကတော့6တန်ပါတယ်ဒါပေမဲ့စကလုံးက9လုံးပါတယ်ဘာလို့လဲဆိုတော့စကလုံးဒီ9လုံးเนาะကျန်တာ C လေးရဲ့ K လေးရဲ့ကအတန်ကအတူတူပဲအဲ့တော့ကြောင့်မို့လို့စလုံးအလုံးအလုံးဖြစ်ဆိုရင်တော့ခုနှစ်လုံးပါတယ်ဒါပေမဲ့အတန်ကတော့6တန်โอเคဒါဆိုတော့ပထမအဆုံးအနေနဲ့ C နဲ့ K နဲ့အတန်လေးကိုစကြရအောင် C လေးရဲ့ K လေးရဲ့โอเคအဲ C လေးရဲ့အတန်ကလည်း K K K โอเค K K K โอเค C ကိုကြတော့ action size လေးအပေါ်သွားမယ် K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  ရဲ့အတန်ကိုကြတော့အတူတူပဲအတန်တူတူပဲเนาะဒါပေမဲ့အောက်ကိုသွားမယ် action size က k k k okay ဆိုတော့ခြေတို့ကအခု C နဲ့ပတ်သက်တဲ့စကလုံးလေးတွေကိုခြေတို့ကကြည့်ကြရအောင် C ရဲ့အတန်လေးက k k k okay အဟာတာနမ် k k car k k car car starts with the letter C k k car Tanang k k cat meow k k cat meow k k cat cat starts with the letter C k k k Aha see this is k k clock k k clock clock starts with the letter C k k clock Tadang! Okay, crab. Okay, dali go. K, k, crab. K, k, crab. Crab starts with the letter C. Tadang! Gawli pime. Okay, k, k, comb. K, k, comb. Okay, comb starts with the letter C. Okay, so chiru ga. C ye tanli ga. Pya pya meno. C ye tanli ya. K, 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 k.ခပြီးရင်ခြေတို့ကတချင်းလေးဆိုမဲ့ဆိုတဲ့အချိန်မှာ action sign လေးကခခခ okay ကဲခြေတို့ကတချင်းလေးမဆိုခဲ့ k ရဲ့အတန်လေးကိုဆက်ပြီးတော့သွားမယ် okay k ရဲ့အတန်လေးက c အတန်နဲ့အတူတူပဲဒါပေမဲ့ action sign လေးကကျတော့အောက်ကိုသွားမယ်ခခခခခ very good okay k နဲ့ပတ်သက်တဲ့စကားလုံး၅ခုကိုခြေတို့ကဥပမာအနေနဲ့ကြည့်လိုက်ကြရအောင် okay ကျန်တော့ခခ key k k key okay key starts with the letter k tadang k k kite k k kite kite starts with the letter k tadang k k kettle k k kettle kettle starts with the letter k tadang k k kangaroo k k kangaroo kangaroo starts with the letter k tadang k k koala k k koala koala starts with the letter k yeah so တော့ပြန်ပြောမယ်ဆိုရင် c တန်လေးနဲ့ k တန်လေးကအတန်ကအတူတူပဲ action sign လေးကတော့ c ရဲ့တန်လေးက k k k okay consonants လေးတွေခြေတို့ကတီးလို့ရှိရဲ့ okay တီးလို့ရှိရင် music လေးနဲ့ကကြတယ်အဲ့လိုပုံစံမျိုးခခခပြီးရင်ခြေတို့ကတချင်းလေးဆိုကြမယ် k ရဲ့တန်လေးကအောက်ကိုသွားမယ်သူက kite အပေါ်မှာစွန်လေးတွေလွတ်နေတယ် okay စွန်လေးတွေလွတ်နေတယ်ဆိုတော့အဲ့ဒါတချင်းစာသားလေးအဲ့လိုမျိုးလေးနော် okay ဆိုတော့ k ရဲ့တန်လေးက k ရဲ့ action sign လေးကခခခ okay very good ဆိုတော့ခြေတို့က c တန်လေးနဲ့ k တန်လေးနဲ့တချင်းဆိုပြီးတော့ကာရအောင် okayC ရဲ့တန်ကခ We are clicking castanets We are clicking castanets We are clicking castanets Clicking castanets We are clicking castanets Kites are flying in the skyKites are flying in the sky
very good. ye ဆိုတော့ဆိုဒီညမှာတချို့မမေတွေကအဲမြေးစရာရှိတယ်တချို့ဒါဆိုရင်ဘယ်ညမှာ C သုံးရမလဲဘယ်ညမှာ K သုံးရမလဲ okay ဆိုတော့သူ့ရဲ့general rules ရှိတယ်အဲ့ဒါဗာလဲဆိုရင်aha tada okay so do english ma vowels nga lo shi de a e i o u okay အဲ့ဒီ၅လုံးနဲ့ကနေပြီးတော့ a မျိုးလုံးလေးတွေ့လား a ပြီးလို့ရှိရင် o နှာခေါင်းလေးတွေ့လားဒီမှာနှာခေါင်းလေးမျိုးလုံးလေးနှစ်ခုရဲ့နှာခေါင်းလေးရဲ့ u ဗစက်ကလေးအပေါက်ကလေးပါတယ်ဗစက်ကလေးကြီးဆိုတော့ a ရဲ့ o ရဲ့ u ရဲ့ဆိုရင်များသောအဖြစ်က c ကိုသုံးတယ် okay ဒါကကြတော့ k ကိုပဲချိန်မှာသုံးလဲ and vowels ၅လုံးနဲ့ကi လေးနဲ့ e လေးနဲ့ okay i လေးနဲ့ e လေးနဲ့အဲပေါင်းတဲ့ vowels နဲ့ပေါင်းတဲ့စကားလုံးတော်တော်များများမှာ k ကိုသုံးတယ် okay ဆိုတော့ဒါက general rules ဖြစ်တဲ့သူ့မှာတခြား rules တွေရှိတဲ့ဒါလေးကခဏနေအောင်เนาะ okay ဆိုတော့ c ကိုဘယ်နေရာမှာသုံးရမလဲ k ကိုဘယ်နေရာမှာသုံးရမလဲ c ကို vowels ထဲက a ရဲ့ o ရဲ့ u ရဲ့ပေါင်းတဲ့စကားလုံးတော်တော်များများကို c လေးနဲ့ပေါင်းတယ် i ရဲ့ e ရဲ့ okay အဲ့နှလုံးပေါင်းတဲ့စကားလုံးတော်တော်များများကို k နဲ့သုံးတယ်เนาะ okay အဲ့ဒါလေးအဲ့လောက်ကလေးတည်ထိုင်ရပြီเนาะ okay ကဲဟုတ်ပါပြီဆိုချေတို့ကနောက်ထပ်စကားလုံးတစ်လုံးလေးကိုချေတို့ကကြည့်ရအောင် okay ကျန်လား okay ဒါလေးက e okay e ရဲ့ phonics အတန်လေးကegg okay ကျုပ်လေးကိုသူကခွဲမယ်ဆိုရင်ဖတ်ကနေခွဲလိုက်ရတယ်ပြီးတော့မှသူကကျုပ်လေးကွဲသွားပြီးအက်သွားပြီးဆိုရင်တဝက်ကိုမမေတွေခွဲဘူးတဲ့သူဆိုသိရယ်เนาะအဲတဝက်ကိုဘယ်လိုလုပ်လဲအာ okay ကျုပ်လေးကိုအရင်ဆုံး crack လုပ်ရတယ်ပြီးတော့မှအာကျုပ်လေးကိုတဝက်ကနေပြီးတော့အရင်ဆုံးတို့လိုလုပ်ရတယ်เนาะ okay ကျုပ်လေးကိုခွဲတဲ့ပုံစံမျိုးသူ့ရဲ့ action signs က e ရဲ့တန်လေးက a okay e ကမြန်မာလိုဆိုရင် a နောက်ပြည့် a အဲ့လိုအတန်မျိုးเนาะ okay e က a နောက်ပြည့် a အဲ့လိုပုံစံမျိုး a e ရဲ့အတန်ကကြတော့ a ရို့အတန်တို့ထဲနည်းနည်းလေးပို့ပြီးတော့တိုးတယ် a okay a ရဲ့အတန်ကကြတော့ a e ရဲ့အတန်က a မတိုးเนาะ a okay များသောအားဖြင့်က a တန်နဲ့ e တန်နဲ့နည်းလေးတို့ကနည်းနည်းရှုပ်တယ်တူတယ်လို့မတူတယ်လို့ဖြစ်တယ်လို့ပြောကြရတယ်မတူเนาะ a ရဲ့တန်က a e ရဲ့တန်က a okay ကဲခြေတို့က e နဲ့ပတ်သက်တဲ့စကားလုံး၅လုံးကိုခြေတို့ကြည့်ကြရအောင်ကျလာဒါလေးက egg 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 အလေးက elephant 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 okay elephant starts with the letter e အလေးက envelope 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 starts with the letter e အလေးက eggplant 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 starts with the letter e ဒါလေးက elbow okay elbow တတောင်စစ်ဒီဒါလေးက elbow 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 starts with the letter e okay ကဲဟုတ်ပါပြီဆိုတော့ e ရဲ့ action signs လေးက okay ကျုပ်လေးခွဲတဲ့ပုံစံမျိုး a okay ကဲခြေတို့က e ရဲ့အတန်လေးကို action signs နဲ့ဆိုရအောင် okay okay very good action signs လိုက်လို့เนาะ okay e ရဲ့အတန်လေးက a very good e ရဲ့တန်က a okay နောက်ထပ်တန်ကတရာ okay h ရဲ့တန်လေး h ရဲ့တန်ကသူကဟိုးတောင်နေပေါ်တက်တယ်ပြန်ရောက်လာတယ်မောတယ် h ရဲ့တန်ကအရန်ကိုမောဟိုက်နေတဲ့တန်တော့သူကတလို့လို့ရှိရင်လေရဒီကိုလာရမှာเนาะ h ရဲ့တန်ကအဲ့ဒါလေးเนาะ okay okay သူ့ရဲ့ action size ကကြတော့ဘာလို့မလဲ okay rapid ယုံလေးက hop hop okay hop လုပ်တဲ့ပုံစံမျိုးလေးနော် okay ဆိုတော့ခြေတို့က h နဲ့ပတ်သက်တဲ့၅လုံးကိုကြည့်ကြမယ် okay tada hair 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 starts with the letter h aha ဒါလေးက tada ဒါလေးက hat hat starts with the letter h
အလေးက hand okay hand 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 starts with the letter h ကျလန်းဒါလေးက hen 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 starts with the letter h ကျလန်းဒါလေးက horse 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 starts with the letter h very good okay so ချလိုကတစ်ချက်လေးဆိုရအောင် h က rabbit လေးလိုမျိုး hop okay hop လို့ရမယ်ခုန်ခုန်ပြီးတော့သွားရမယ် okay h ရဲ့တန်လေးကOkay, very good. I like to hop, hop, hop up and down. I like to hop, hop, hop all around. I like to hop, hop, hop up and down. Very good. Good job. Okay.ကဲခြေရုပ်ကနောက်ထပ်တလုံး okay နောက်ထပ်တလုံးက r okay r ရဲ့တန်လေးက r okay မကြခွေးလေးကအဝတ်ကလေးကိုဗစက်ကလေးနဲ့ကိုက်တဲ့ r အဲ့လိုပုံစံမျိုးနော် okay r ရဲ့တန်လေးက r သူ့ action size က r okay r ရဲ့တန်က r very good okay r နဲ့ပတ်သက်တဲ့စကားလုံးလေး၅လုံးကြည့်ရအောင် okay ဒါလေးကထထောင် r rabbitRabbit. Rabbit starts with the letter R. Ta-dang. Da le ga rat. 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 Rat starts with the letter R. Ta-dang. Robot. Robot. Robot starts with the letter R.Ta-dang! Rainbow. Rainbow. Rainbow starts with the letter R. Ta-dang! Red. That's a new one, right? Red. Red starts with the letter R. Okay, help, baby. So, the R is action size. R. Okay, get you. Got the chili. So, yeah. See my Bobby rip the rug, See my Bobby rip the rug when he pulls so hard, Very good. Okay, so Chiru ga now tap the long thumb me. Now tap the long ba le so ye.Ta-dang! Okay. M ye tan le ga ta ta mi mi lo me me lo phe phe lo ga hin ni a mya ji be meal meal le de pyin se tha de tu ga chuno lo ga meal le de go pyin se tha de se yauk la de chi pi lo ba zat le go pho pi lo okay ကြည့်ပြီးတော့ဘာလေးကိုငါစိုင်းရင်ကောင်းမလဲသူ့ရဲ့ action sign ဆရာပိုက်လေးလိုက်ပို့ရမယ်နော် okay m ရဲ့တန်လေးက okay ကဲချီတို့က m နဲ့ပတ်သက်တဲ့စကားလုံး၅လုံးကြည့်ကြမယ် okay တရံဒါလေးက mushroom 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 starts with the letter m okay ဒါလေးကတရံ mug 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 starts with the letter m tarang okay monkey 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 starts with the letter m tarang okay ဒါလေးက milk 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 starts with the letter m Ta-da! ဒါလေးက mat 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 starts with the letter m okay so m ရဲ့တန်လေးက ပိုက်လေးလိုက်ပို့ရမယ် okay ကဲကျွန်တော်ကတစ်ချက်လေးလိုက်ဆိုရအောင် okay The mom and the dad make many meals The mom and the dad make many meals for their hungry children Very good. Good job. Okay, help baby. So, ချေတို့ကနောက်ထပ်နောက်ဆုံးတစ်လုံးเนาะ group 2ထဲမှာရှိရဲ့နောက်ဆုံးတစ်လုံးထထန်းဒါလေးက d okay d ရဲ့တန်လေးက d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  တတော်မီတို့က drum ဘုံလေးတွေကိုတီးမယ် d d
d okay d ရဲ့တန်လေးက d d d okay okay d နဲ့ပတ်သက်တဲ့စကားလုံးကားလုံးကြည့်ရအောင်နော် okay တရံဒါလေးက duck d d duck d d duck duck starts with the letter d quack quack ဒါလေးကတရံ dog d d dog d d dog dog starts with the letter d d d tarang d d drum d d drum drum starts with the letter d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  okay dinosaur d d dinosaur d d dinosaur dinosaur starts with the letter d tada d d donkey d d donkey donkey starts with the letter d very good okay hope babi so ra d ye tan le ka tu a action sign sei ka d d d okay so che ro ka d le ye tachin le ko so ya na okay okay tada see me play on my drum playing drums is lots of fun with a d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  play upon my drum yeah very good yeah good job so ra chi lo ga group 2 le ma a lo ma khone long shi de dai mai atan ga do 6 tan okay ke chi lo ga bian pyo ya aw no okay c le ne k le ne ga atan atutu be okay c ne k ne atan ga k k k okay action sign so ye c ye action sign le ga k k k very good k ye action sign ga c ne do atan atutu be k ye action sign ga k k k very good d ရဲ့ action size က sorry k ပြီးတော့ခင်ဗျာလေးနော်ပြီးတော့ e ရဲ့ action size လေး e ရဲ့တန်လေးက a ချက်ဦးလေးကိုခွဲတယ် a okay h လေးကကြတော့ okay m ရဲ့တန်လေးက mm okay d ရဲ့တန်လေးကd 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 okay ဟုတ်ပါပြီဆိုတော့ဒီကက်ကလေးတွေကိုတော့ကျေတို့က PPNC ဒီ Facebook မှာ PPNC Academy ဆိုပြီးတော့ရိုက်ထည့်လိုက်လို့ရှိရဲ့သူမှာဒီကက်ကလေးတွေကိုရောင်းပါတယ်ဒီကက်ကလေးတွေအနောက်မှာသူကသူနဲ့ပတ်သက်တဲ့စကားလုံးတွေပါတယ်ပြီးတော့ခုနကတုန်းကပြောခဲ့တဲ့ဟလာဒီကက်ကလေးတွေရဲ့အနောက်မှာဆိုရင် egg ဆိုလဲသူ့နောက်မှာဟာဒီတတမိမိတို့ကိုမိတို့ကတတမိမိဒါလေးက egg ဆိုတော့ဘာလေးဖြစ်မလဲသူကိုဒီကက်ကလေးတင်နေနဲ့သူတို့ရလားမရလားပြန်ပြီးတော့တခါတည်းမေးသွားလို့ရပါတော့เนาะ elephant okay တိသွားပြီဆိုရင်မိမိဒါလေးက elephant ဆိုတော့ရှီမာပါတန်လေးလဲ a okay ဆိုတော့ဆိုတာမျိုးအနောက်မှာတခါတည်းတော်လေးချင်းကမှာတခါတည်းလှုပ်လို့ရပါတော့ဆော့လို့ရတယ်တို့ကစူးစားပြီးတော့လှုပ်ပြပေးထားတယ်အိုးနားလေနော်အားလေနော်အာအားဒါလေးမပါတော့နော်โอเคခဏလေးနော်โอเคအားရဲ့တန်လေးကရโอเคခုနကတော့ကတ်ထဲမှာကြံ့သွားလို့နော်โอเคဒါလေးက C ရဲ့တန်လေးကခခခ K ရဲ့တန်ကခခခ E ရဲ့တန်က A H ရဲ့တန်ကokay r ရဲ့တန်က r okay m ရဲ့တန်က m d ရဲ့တန်က d d d okay ဟုတ်ပါပြီဆိုတော့ခြေတို့ကအာဒီဗီဒီယိုလေးကတော့ group 2အကြောင်းဖြစ်ပါတယ်နောက်ထပ်ဗီဒီယိုလေးမှာခြေတို့က group 3ရဲ့မှာပါတယ်အတန်လေးတွေကိုပြောပြပေးသွားမှာဖြစ်တယ် thank you very much အများအားလုံးကိုအရင်ကျေးဇူးတင်ပါတယ်အာခြေတို့နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြမယ် thank you bye bye